COVID-19 အထိအမှတ်အဖြစ်အသံဆွဲကလေးငယ်တွေရဲ့လက်မှုပစ္စည်းတွေရောင်းချတာတိဆိုကပြဖျော်ပြတာနဲ့နာမည်ကြီးဆိုတော်တွေရဲ့တိဆိုဖျော်ပြမှုတွေကိုဂျန်ရှန်စင်တာအသီးသီးမှာနိုဝင်ဘာနဲ့ဒီဇင်ဘာလတွေမှာကျင်းပပြုလုပ်ပေးသွားမှာပါကစားမော်လာပြင်းနေမှာကြိုက်တီယူဖျားရှင်မြင်တော်ကမြင်ကွင်းဖြစ်ပါတယ်ကြိုက်တီယူဖျားမှာနစ်စင်ပြုလုပ်နေတဲ့မတိုးတင်ကန်းရက်လုတ်ကက်လူကူစော်ပွဲကိုမင်းညပိုင်းကကျင်းပတာဖြစ်ပါတယ်သူတို့စပင်ပြီးယခုနှစ်သာဝနာ2562ခုနှစ်တည်တိုင်အောင်သာဝနာတော့တောက်ကြည့်ရမယ်လို့ဒီနေ့ဟာ38ကြိမ်မြောက်မတိုးတင်ကန်ရဲလုတ်ကက်လူပူဇော်ပွဲဖြစ်ပြီးရက်ကန်အဖွဲ6ဖွဲ့ဝင်ရောက်ရှင်ပြိုင်တယ်လို့သိရပါတယ်။ကထိန်တင်ကန်မတိုးတင်ကန်ရဲ့အကောင်းဆုံးဆိုတာနဲ့အကျိုးချင်းအောင်ပြုပါပဲ။ဒီညမှာပါဝင်လူသားနဲ့ဓမ္မမှုရှိပေါင်းအနေဖြစ်တဲ့ဒီတင်ကန်တစ်ထည့်ကိုတွေ့ရတဲ့အခါမှာရဲလုတ်ထားတဲ့မတိုးတင်ကန်းကိုတော့ကြိုက်တီယိုဖျားမှရှိတဲ့ဇေဒီဖျားတွေအားလုံးကိုအာယုံမတက်မိအချိန်မှာကတ်လူတာလို့သိရပါတယ်